ဖောက်ကြောင်းအကြောင်းရှိတယ်လေသူဆောက်ကြောင်းနဲ့ခုဆောက်ကြောင်းမှာကွေးလေခု online မှာခက်စားနေတာဟာဗောနော်ဆောက်ကြောင်းဆိုတဲ့တခြင်းလေးနဲ့ဗောနော်နာမည်ကြီးနေတယ်ဗောနော်သူ့ရဲ့ original page မှာဆိုရင်လည်း view million နဲ့ချီပြီးတော့ရှိတယ်ဗောနော်မြန်မာသံစင်တွေတအားကောင်းတယ်ဗောနော်အာဒီဆောက်ကြောင်းဆိုတဲ့အကောင့်စင်တွေဆိုထားတဲ့ဟာလေးအရမ်းမိုက်တယ်ဗောနော်အဲ့တော့ကျွန်တော်တစ်ချက်လောက်တော့ကြည့်လာနော်ခိုင်နော်တစ်ချက်ကြည့်လိုက်မယ်တခြင်းကောင်းစင်ဆောက်ကြောင်းနဲ့တေးဆိုတဲ့ဆွေစုံကိုတက်တဲ့တေးရဲ့တခင်နဲ့နားထောင်ကြည့်လိုက်အောင်ရပြီစီနေဝါလေးနဲ့ဆောက်ကြောင်းလေးကကျောင်းမရှိပါဘူးဟုတ်ပါလေဖောက်ကြောင်းအကြောင်းရှိတယ်တဲ့သူဆောက်ကြောင်းနဲ့ခိုးဆောက်ကြောင်းမှာကွေးတယ်ဖောက်ကြောင်းနဲ့ခိုးဆောက်ကြောင်းမှာကွေးတယ်သူများဆောက်ကြောင်းခိုးဆောက်ကြောင်းနဲ့သူများကြောင်းနဲ့ဘာကနော်ရမ်းမိုက်တယ်ခဲ့ပတ်စနေရစဆောက်ကြောင်းကိုရှင်ရပါတော့လေခိုးဆောက်ကြောင်းကိုဝင်ရေးဟုတ်တယ်နော်ဆောက်ချောင်းကိုစီဘသူကိုဆောက်ချောင်းသူဆောက်ချောင်းရှိပြီမယ်လေကိုဆောက်ချောင်းပဲကိုတိကြတာဗောနော်သူလည်းသူဆောက်ချောင်းကိုလည်းသူဆောက်ချောင်းအချောင်းတရားများမဟုတ်ရပါနဲ့ကိုဆောက်ချောင်းသူများပြောရင်သူများဆောက်ချောင်းလည်းကိုကပြောမယ်ကိုကြားတယ်နော်ကိုအကြောင်းပြောရင်သူ့အကြောင်းလဲကိုကပြောရမှာပဲတဲ့ဟိုကြောင့်နောက်တစ်ခေါက်ထပ်ပြီးတော့နောက်ထောင်ကြည့်လိုက်အောင်နော်ပါလေသူများဆောက်ကြောင်းနေနေဆောက်ကြောင်းနေသူများပြောနေဆောက်ကြောင်းလေးကသူကြောင်းဝယ်ရှိပါလေသူကြောင်းကိုကြောင်းဝယ်ရှိတာဟုတ်သားဆောက်ကြောင်းနေကိုဆောက်ကြောင်းမှာတွေ့သူများဆောက်ကြောင်းနေကိုဆောက်ကြောင်းနေသူများပြောနေGo inside the dimana la ko Sao jong ko li Chi ya ma ro le Sao jong ko we le we Tu le tu sao jong Ko le tu sao jong Jong dia ya ma ho ya ma le ရန်တော်နော်မြန်မာတန်စင်တွေလည်းကောင်းနေမှာတိရလေးပါလဲ share ကြီးနော်ဟုတ်ပါရဲ့နော်ကျွန်တော်ဒီဗီဒီယိုထားတိုင်းပဲဒီကိုဆိုသွားတခြင်းတိုင်းပဲနော်ကို့အကြောင်းပြောရင်တော့သူ့အကြောင်းလည်းပြောမယ်ပေါ့နော်အဲ့တော့တချို့တွေလည်းပေါ့နော်ဒီဗီဒီယိုတင်းနေဆိုရင်အောက်မှာလာဆဲတဲ့အဖွဲတွေရှိတယ်ပေါ့နော်အဲ့တော့အကိုအကြောင်းနဲ့ကိုပဲပေါ့နော်။ Okay ဒါလေးကတော့ဒီစောက်ကြောင်းဆိုတဲ့ကောင်းစင်လေးနဲ့ဆိုထားတဲ့ချင်းပဲဖြစ်ပါပါနော်။အဲ့တော့မူရင်းဆိုတဲ့လူကဒီဆွေစုံကိုတက်လို့ရထားတယ်နော်ခုန။အဲ့တော့သူ့ page မှာလည်းတော်ရောက်အားပေးနိုင်ပါတယ်နော်။ဟုတ်ပြီဒီနေ့တော့ဒီလောက်ပါပဲနော်။ကျွန်တော်နောက် video ကြမှာပြန်တွေ့အောင်နော်။ Bye